ชีดีเลยแปลงตัวบีกลินอักลินเลสสอรี่ฮัตเตอร์เลสเบนอะบีดีจูเนียร์ตุยูจินเนสโซลูชันมิดแดนเยโกเลนเยตัวมาเบนโอเคตะพักกะดิไซเลนก็รอเฟฟဖြစ်ပါတယ်ဖိုဘီယာเนี่ยชูซาวอ่ะดิเมซัปโปก็จะดอเอสเตอร์ถ้าทุบลงยาดีเลยทีเนาะだめจอฮัตต์ทุบตัวบีโหမဟုတ်ဆိုတာထုတ်လို့မကောင်းမကောင်းဆိုတာဂျော့ဟတ်ဆိုင်လိန်ထက်လေးမစ်တန်ကိုပို့ပြီးတဘောကြတယ်ပြီးတော့အက်စတက်ထုတ်လိုက်မယ်ဆိုလို့ရှိရင်ယီးဖ်ကဘလို့ဖြစ်ဆိုင်လိန်သွားရလောက်တယ်ဆိုင်လိန်သွားမယ်ဆိုတဖက်ကတွဲမှာပါမယ်လည်းမသိသေးဘူးကိုလိန်ဟုတ်တယ်ဟုတ်တယ်အဲ့တော့ပြန်ပြီးတော့ကြည့်ရမယ်ယီးဖ်ကကိုလိန်ထိန်လို့မရမဟုတ်ရတယ်ဒါပေမဲ့တဖက်ကဒမ်းမေးအောက်ဖို့အများကြီးပေးတဲ့အကောင့်နေနဲ့ပေါ့နော် IM Sport ဘက်ကထပ်ပြီးတော့ယူသွားမယ်ဆိုရင်အဆင်ပြေမှာမဟုတ်ဘူးအရင်အကန့်ခံရလောက်တယ်ကိုလိန်ယူမယ်ဆိုရင်ဟာမက်တီရာထုတ်သွားပြီอ๋อเมติยาลุ่นနေတည်ရေเมติยารูบี้ဟုတ်တယ်ရူဘီရယူတင်တာเนาะเมติยาဟုတ်တယ်ဘာလို့ဆိုတော့တော်တော်မိုက်ပါသူတို့မှာကောင်တာအနေနဲ့ရူဘီရဲ့ကောင်တာအနေနဲ့ Phobias ကိုပါရပြီးသွားပြီဆိုတော့ရူဘီကိုပါပြန်ထုတ်လိုက်ရင်ဒါရူဘီလိုဟီးရိုးရှိထားတဲ့အသင်းတသင်းအနေနဲ့ကဘတ်တယ်အင်းရှိတ်ကောင်းကောင်းလုပ်လို့ရမယ်เนาะဟုတ်တယ်ပြီးတော့เมติยาပါတော့လေဘတ်တယ်ဝင်ထွက်သွားလာမှာတော်တော်လေးကိုတော်တော်လတ်လတ်ရှိစေမှာပေါ့เนาะဟုတ်တယ်ရှိရတွေ့ရတတ်မှာเนาะအဲ့တော့ Lydia Golden ဖြစ်သွားပြီ Lydia Golden Phobias က Side Jungler လဲ Mid ဟဲ့မဟုတ်အော်ဖြစ်လောက်ပါတယ် Ruby mid တန်ထားမလို့ရှိရင် Ruby side lane သူကဆော့ကျင်တယ်လို့ဆော့လို့ရတယ်နော်ကဲပြောလို့တော့မရအောင်အေးနောက်ဆုံးမှာတော့တစ်ဖက်က Phobia ပါအောင်မှာ Alice ကိုရအောင်ထုတ်သွားတာ PG Junior ပါကဲဟုတ်ပြီအဲ့တော့ Drop it လေးကလည်းထပ်ပြီးပြီးဆုံးသွားပြီဆိုတော့မကြခင်မှာပဲ Caster K ရဲ့ casting နေတဲ့သူပြန်လာခဲ့ပါမယ်နော်ကျွန်တော်တို့ရောက်ရှိလာပြီအဲ့တော့ခုတစ်ခေါက်ဒီ game 2မှာတော့ဒီ i esport အနေနဲ့လုံးဝရှုံးသွားလို့တော့မရဘူးဘာလို့လဲဆိုတော့တစ်ဖက်တင်းကလည်းတပွဲနိုင်ရထားတယ်ပြီးတော့ခုတပွဲဒီ pit မှာဆိုရင်လည်းပဲသူတို့တွေနဲ့ 4bs တွေပါတွေလင်းနေပါတွေပြန်ရထားတယ်ဆိုမြဲတစ်ဖက်ကလည်းဒီ yu song ရဲ့ yi san shin ရဲ့မှာထပ်ပြီးတော့ alice ပါထပ်ပါထားတယ် alice ကိုတော့ဟိုကျွန်တော်တို့မမြင်တွေ့ရတာတော်တော်လေးကြာသွားခဲ့တယ်ပေါ့နော်ဒီ lod ဒီပွဲကြီးမှာ alice ထုတ်နှုံးကဒီပွဲကြီးမှာနဲတယ်ဘာမီတကူ junior ကတော့စတင်ပြီးတော့ထုတ်လာပြီအဲ့တော့အဲ့ထုတ်လာတဲ့ပွဲမှာဘယ်လောက်ထိလုပ်ပြနိုင်မလဲအခုနောက်ကလည်းအရင်ချမ်းသွားတဲ့ပကွီတိုအနေနဲ့ဒီပွဲမှာ player ဖြစ်တဲ့ပေါ့နော်ကျွန်တော်တို့ဒါ black pen နဲ့သူယူဆောင်ပြန်ယူထားတယ်ဟိုဘက်က iron esport အနေနဲ့ 4bs ရန်ကောင်းတယ်ပစ်ထားတဲ့အနေထားမှာလင်းမှာထပ်ပါထားတဲ့ကြောင့်သဘောကျတယ် mic ကတော့ဒီ media နဲ့ပြန်ထောက်ထားပြီးတော့ lightlier လေးနဲ့တွဲလုံးလေးမစိုးတစ်ဖက်ကိုထပ်ပြီးတော့ကြီးလိုက်မယ်ဆိုရင်လည်းဒီ kx ရဲ့ reviewer ထက်ရထားတဲ့အတွက်ကြောင့်မို့ iron esport ရဲ့ pick လေးကတော့ပိုပြီးတော့ဒီပွဲမှာပိုမိုက်တယ်ပေါ့နော်ဒါပေမဲ့တစ်ဖက်ကကျ mid game မှာ item အရန်ထောင်သွားရင် yi san shin yif jaw yu song alice ဆိုရဲ့ combo ကလည်းနဲတော့မနဲဘူးဗျအဲ့လိုမျိုးတော့ရှိရပေါ့နော်အဲ့တော့ဒီ yu song ရဲ့ black dragon founder ရဲ့မှာ alice ရဲ့ blood orb တွေအဲ့နောက်မှာ jaw yi san shin flute တွေနဲ့ပြီးရင်ကျတော့ဒီ yve ရဲ့ဒီ real war တွေပါရင်လည်းဆိုတော့ကြာလीအဓိက yve ရဲ့ real war ရဲ့ပြီးရင် alice ရဲ့ black orb ရဲ့ဆို aoe နည်းနည်းများတယ်ပြီးရင် yu song ရဲ့ black dragon founder aoe များတယ်ဆိုတော့ကြာလीအဲ့တော့အဲ့၃ခုကတော့ဒီပွဲမှာပြန်ကယ်ယူသွားမယ်စပယ်တွေတို့ကတော့ထင်းတယ်ပေါ့နော်အဲ့စပယ်တွေဘယ်လောက်ထိအကောင်းဆုံးသုံးချနိုင်မလဲဗီရှင်ပါဆိုရင်လည်း Joy ရဲ့ sorry ဒီ Yeezy ရှင်ရဲ့အဲ Shocker တွေပါရှိသေးတယ်ဆိုတော့ကြာလေအဲ့တခုတော့ရှိပါသေးတယ်အဲ့တော့ Vision နေလည်းကြာမယ်မကိန်းလောက်ဆိုရင်လည်းတို့ရဲ့စပယ်တွေပါရေပေါ့နော်အဲ့လိုမျိုးတွေဒါအကောင်းဆုံးသုံးချနိုင်ပြီ item တွေပါလေထွက်သွားမယ်ဆိုရင်တို့ကန်းရအောင်အဆင်ပြေမယ်ဒီကတော့ Lin ကဒီပွဲမှာသူတော်တော်လေးကိုထိန်းထိန်းသိမ်းသိမ်းကြီးထိုးရမယ်ဗျသူတစ်ဖက်ကဒီ Yeef တို့ပါတို့ကြည့်ရမယ်ပြီးရီဆန်ရှင်အဲ့နှစ်ကောင်ပဲသူကြည့်လို့အဆင်ပြေမယ်တစ်ဖက်ကဒီ Alias တို့ယူဆောင်တို့ဘာလို့တော့အဲ့လောက်ကြည့်တွားကြည့်လို့တော့အဆင်ပြေမှာတော့မဟုတ်ဘူးဗျအဲ့တော့သူရီဆန်ရှင်ပြီးရင်တော့ Yeef တို့ဘာလို့ပေါ့နော်ဘယ်လိုမျိုးကောင်းကောင်းလေးတက်ပြသွားမလဲကြည့်ရမယ် 4BS Level 4အဲ့နှမလင်းရ Level 4စတင်ပြီးတော့တစ်ဖက်မှာတော့ကျွန်တော်လူ Slow တွေလိုက်ပြီးတော့ပေးနေတယ်မဲတီးတဲ့လင်းထက်လိုက်ထားရယ်လင်းနေတော့ရီဆန်ရှင်စီဘယ်ပြေးလာတယ်အဲ့တော့ယူဆောင် Black Twin ကို Founding ချက်ချင်းတုံးရင်းနဲ့ Tardena မှာတော့ပြန်ရောင်းနေပြီဗျအဲ့တော့လင်းနေနေတော့အောက်ပြန်ဆင်းလာတဲ့အနေအထားတစ်ခုမှာတော့ကဲနောက်ထပ်ယူဆောင်ဘာထပ်ပြီးတော့ယူသွားတဲ့ပြင် live ပွဲဘာတက်တဲ့ထပ်ပြီးတော့ယူသွားခဲ့ပြီပဲဖြစ်ပါတယ်။ iron esport အနေနဲ့တော့သူပတဲမဆခင်မှာပဲပေါ့နော်ဟိုဘက်ရဲ့ yi san shin ကိုနည်းနည်းလေး6လိုက်တယ် yi san shin ဟိုဘက်ရောက်သွားတဲ့အနေအထားတစ်ခုမှာယူဆောင်ဒီဘက်မှာ black dragon ပေါ့ပြန်ထတယ်။အဲ့တော့နည်းနည်းလေးပတဲကွဲအောင်လုပ်ပြီးသွားမှာပဲပတဲ sign line တွေဆိုပုံစံမျိုးလေးပဲ iron esport ဘက်ကတော့ပေါ့နော်။ ali pick လေးကတော့တာတယ်လို့ပဲကျွန်တော်ပြောရပါမယ် iron esport ဘက်ကဘာလို့လဲဆိုတော့သူတို့ထုတ်ထားတဲ့ဒီ Ruby 4BS လေးက combo တစ်ခုရှိတဲ့ဆိုရဲ့အနေထားတစ်ခုမှာဒီဟို Lelia ရဲ့ဒီ shockwave တွေဘာတွေကလဲ slow တယ်ဘုံကလဲနာလဲနာတယ်ပြီးတော့ Media ရဲ့ combo damage လေးနဲ့ပြီးရင် Cycle Eagle လေးနဲ့တဲ့မှာပြန်ပတ်တာ Blink နဲ့ခေါ်ပြီးတာလေးရအားလီမှာဟိုတော်တော်လေးအဆင်ပြေနေတယ်လို့ပြောလို့ရရပေါ့နော်
ပြီးတော့ Ruby ရဲ့ Orphan ပြီးရင်အဲ့ကြိုင်မှာ Phobia Demonic Fortera ရိုက်လိုက်ရင်လည်း Combo ပဲဗျအဲ့တကူပါလေအဲ့ကြိုင်မှာ Lin ရဲ့ Thunder Blade Combo စပယ်3ခွက်လို့တော့ပြောလို့ရတယ်ကဲစတင်ပြီး Lin နောက်မှာတစ်ချက်နှစ်ချက်လိုက်လေး Shock Wave လေးနဲ့တော့ပြီးသွားခဲ့ပြီအပေါ်မှာဆိုရင်လည်း Ruby နေနဲ့ Jaw ကိုပြန်ပြီးတော့ကျွန်တော်အဆုံးသတ်သွားခဲ့ပြီပဲဖြစ်ပါတယ်အဲ့တော့ဒီတစ်ခေါက် IN Esport ဒီနေ့တော့ HOK 3ခေါက်ပွဲတင်3မိနစ်မှာရသွားပြီ Ruby နေနဲ့လည်းထပ်ပြီးတော့တွေးတက်ဒီပါရသွားပြီဗျ Glory ပါရနဲ့ဟုတ်ပြီကြည့်ရမယ်Ruby တွေးတက်အစဉ်ပြေတယ်ရီဆန်ရှင်း Oh First Tower ပါ3မိနစ်မှာစတင်ပြီးတော့ပေးလိုက်ရပြ First Tower ကို3မိနစ်မှာပေးလိုက်ရတာကြီးကတော့တော်တော်လေးဆိုးရတဲ့အခြေအနေတစ်ခုပါ Oh IM နေနဲ့ Game 1တော့ကတော့သူတို့အရန်စင်မပြေခဲ့ဘူးဒါပေမဲ့ Game 2တော့သူတို့တော်တော်လေးကိုထိန်းချောင်းပြီးတော့ဆော့ပြထားတာလေးကိုကျွန်တော်တွေ့နေရပြအဲ့တော့ဟုတ်ပြီ Orphan ပေးလိုက်တယ်ဒါပေမဲ့နည်းနည်းလေးrange ကလိုအပ်ချက်ရှိသွားခဲ့ပြအဲ့တော့ရီဆန်ရှင်း level 6မှာတစ်ဖက်က lane က level 7ဂျိုင်းမှာ level 1တဆင့်กว่าလို့ပြောလို့ရတယ်ဂျောအီဂျစ်တာပေးတိုင်းယူဆောင်ဒိုက်မာလာကြည့်အောင်မယ်မတိုက်ဘူးဗျအရန်ကြီးလည်းမတောက်ဘူးဆိုတော့ကြာအပေါ်မှာတော့3ခေါက်ဂိုးကြီးထက်ရိုက်နေပြန်ပြီ ruby ကလည်း first sight နဲ့ glow 3မိနစ်လောက်ခဏရစား3မိနစ်ကြော်ကြော်လောက်ခဏရစားပြီးထားတယ်ဆိုတော့ကြာလीဂိုးရှိပြေးပါပါထက်ရလိုက်တယ်ဆိုတော့ပြီးသွားပြီ ruby ရတော့အစောပိုင်းကာလခဏရစား item 2ခွက်နဲ့လိုက်ရိုက်တော့မယ်ဆိုရပုံစံဒီတွေ့ရတော့မယ်ကဲအချိန်မှာဘာမစ်ကိုဂျူနီယာအနေနဲ့ဘလိုမျိုး objective တွေသူတို့ရအောင်ပြန်ယူနိုင်မလဲဘလိုမျိုးပြန်ပြီးဆွမ်းဆောင်ပြနိုင်မလဲသူတို့ကလည်း mid game မှာတဖန်ပြန်ပြီးတော့လောက်ွက်တည်းရှိပါသေးတယ်။ဘာလို့ရေတရှင်ရဲ့ damage ပြီးရင်တို့ဒီ user ရဲ့ black dragon form မှာအချက်မှာ stand မှာထက်ရှိကြီးပါသေးတယ်။သူ့မှာ battle spare ဆို ruby နှစ်ကောင်ကြားမှာတော့ပြန်ပြီးတော့ယုံပြနေရုံပဲ black dragon form မှာစုံတက်ဖို့အတွက်ချိုးစားနေရုံပဲဗျ။တော့ black dragon form တော့မှာအရင်ကြီးတာယာလိုက်တဲ့ခြေနေမဟုတ်တော့ဘာလို့ဟိုဘက်က ruby ကပြန်မှာတော်တော်တာနေပြီ။3မိနစ်တကွက်နောက်တစ်6မိနစ်လောက်နေတော့နောက်တစ်2ကွက်6မိနစ်ခွဲလောက်ပေါ့နော်အဲ့လောက်ဆိုတော့နောက်တစ်2ကွက်ပါဒီထွက်ပြီးတော့ထွက်လောက်ပြီဘောတော့အာလီပစ်ကလေးကိုရရှိထားတဲ့ IM နေနေရလဲဟိုသူရဲ့ဒီ sort of play style နဲ့ရထားရဲ့ hero drop pick နဲ့တော်တော်လေးအလုပ်ဖြစ်နေတာလေးကိုကျွန်တော်တွေ့နေရပေါ့နော်အဓိကတော့လင်ပဲဗျလင်ပါလာတဲ့အနေထားတစ်ခုမှာအများကြီးသူတို့အလုပ်လုပ်လို့ရသွားပြီပြီးတော့ 4BS Ruby offline သူတို့ဒီပွဲမှာ math man လုံးဝအသုံးမပြုထားတာလေးကလည်းအာတာချက်တစ်ခုလို့လည်းပြောလို့ရပါတယ် fighter နှစ်ကောင်ရဲ့ယုံအားကြီးဈားထဲမှာဖက်ကမက်စမန်ကိုထပ်ပြီးတော့ချနိုင်ဖို့အတွက်အာလီမှာချနိုင်ဖို့အတွက်ဒါလင်အဆက်ဆင်မက်စမန်နဲ့အဆက်ဆင်ဆိုတော့တိရတိုင်းပဲလीဘသူကအာလီကိန်းတာလဲဆိုတော့အဲလစ်ကတော့တဖြည်းဖြည်းနဲ့သူ့ရဲ့ Black Orb လေးတွေကတော့အလုံးလုံးပြနေပြီကျွန်တော်ပြန်ကြည့်ချင်တာဘာမစ်ကိုဂျူနီယာဘက်ကဒီအဲလစ်ရဲ့ Black Orb နဲ့သူယူဆောင်ရဲ့ Black Dragon Form တွေဘယ်လောက်ထိအလုံးဖြစ်မလဲပြီးတော့ Yif ရဲ့ဒီ Real World Manipulation ပါညာတွေကလည်းကောင်းကောင်းခင်းဝင်ကလည်းမရသေးဘူးပြီးတော့ခုနလိုမျိုးမှာအစောပိုင်းကရစား Fast Tower Make it Fast Tower ပါကြိုးထားတော့ကြလीဘာမစ်ကိုဂျူနီယာအနေနဲ့အခု game view ကတော်တော်လေးဆိုးသွားပါတယ်။အဲ့လိုမျိုးချိန်နေလေးတွေကိုသူတို့ဘယ်လိုမျိုးပြန်ပြီးတော့ထိန်းချောင်းရင်းနဲ့ဆော့သွားမလဲ။ဆိုတာလေးကြည့်ရမယ်။ IM နေနဲ့လေဒီပွဲရှုံးတခါလေးထွက်မှာဆိုတော့ကြလေ။တော့ဒီပွဲကိုသူတို့တိတိချာချာလေးဆော့ပြီးမှတိတိချာချာလေးဒါဟိုပြန်ပြင်စီပြီးမှဆော့မယ်ပေါ့နော်။ game 1နဲ့ရှုံးထားတဲ့အနေအထားတစ်ခုမှာ game 2ကိုတော့လုံးဝအမှားမခံတော့ဘဲနဲ့တကွက်ချင်းတကွက်ချင်းညီတိုင်းမှာဟိုစိတ်ဆက်တေးချောင်းလို့မလို့သူတို့ဆော့နေရပေါ့နော်။နောက်ထပ် target ထပ်ပြီးတော့ပေါ်ဖို့တော့ကတော့ second လေးတော့ကနေရွေးချင်းတစ်ချက်ကြည့်ထားတယ်။အပေါ်ကတော့တာဝါတစ်လုံးကျိုးထားတဲ့အနေအထားတစ်ခုမှာပုံယူဆောင်ပေးသွားသွားပြီးအောက်မှာအောင်ပေးသွားသွားပြီးအောက်မှာ Alice time ပဲထင်တယ်။ညမှာတော့ long အော်ဒီညမှာတော့ကျွန်တော်ဒီလူရဲ့ slow တွေမာနင်းကိုဂျောကတွေးတက်ဝက်လောက်က ACC ကိုင်းသွားတယ်လို့ပြောလို့ရတယ်။ Alice item လိုအပ်နေသေးတယ်။ဒါပေမဲ့သူ့ရဲ့ black or တွေးတက်လေးရလေဒီချိန်မှာမဆိုးလာတဲ့အခြေအနေတစ်ခုမှာတော့ရှိပါသေးတယ်။ဒါပေမဲ့လောလောဆယ်မှာတော့အောက်မှာ first tower ထပ်ပြီးတော့ပေးလိုက်ရပါပြီ။ Okay အောက်တစ်လုံးအပေါ်တစ်လုံးအလဲတစ်လုံးဘာမစ်ကိုဂျူနီယာအနေနဲ့စုစုပေါင်းတာဝါ3လုံးထိပါပေးဆက်ထားတာပဲဖြစ်ပါတယ်အဲ့တော့ယူဆောင်ဂျီဆန်ရှင်းပေါင်းပြီးတော့ဒီရက်ကိုပြန်ပြီးယူနိုင်မလားကြည့်ရမယ်ဟိုဘက်ကဒမိုနစ်ဖုန်းတွေမှာပြန်ထူထားပြီးနှစ်ချက်နောက်တစ်တစ်ချက်လိုက်အောင်မလားမလိုက်တော့ Black Dragon Form ပေးလိုက်တော့ကြာလीအဲ့လင်းနေပါလေရာလေးတည့်မှာဟိုလင်းဆိုတဲ့အတွက်ကြောင့်မလို့ဗတဲဆိုင်ပြီဆိုရင်အတော်လာတွေပါလေသူများတက်ပို့ပြီးတော့ရှေ့ရနေပို့ရောက်နေမယ်အဲ့လေးကလည်းကောင်းပါတယ်လင်း 4BS တွဲလုံးလေးတစ်ခုပေါ့နော်အဲ့မှာမှတစ်ဖက်ကဝင်လာမယ့်ကောင်တွေ Ruby Orphan နဲ့ပြန်ထိမ့်မယ်မစ်တွဲလုံးလေးကလည်းဒီ Medita အဲဒီ Lilia လေးဆိုတော့လည်းမဆိုးလာတဲ့အခြေအနေမျိုးနဲ့ဆိုတော့ကြာလीတော်တော်လေးစပယ်ကြီးကကုန်မှုကြပြီဒီပွဲပစ်ကတော့ IN Esport ဘက်ကတာတယ်လို့ပဲကျွန်တော်ပြောရပါမယ်အဲ့ကျော် Egypta အပေါ်မှာတော့ပြန်ပြီးတော့ပြီးထားရဲ့ဆိုပြီးဘာမှမဖြစ်တော့လင်းနှစ်ချက်ပြန်ထိုးလိုက်ရုံလေးတည်းပဲကျော်ကတော့တိတ်ဆုံးသွားရဲ့ Elite Black Orb နဲ့ဝင်ပြီးတော့ထိမ့်ဖို့အတွက်တော့ကြိုးစားတယ်အဲ့ဒါမှကျွန်တော်တို့ control ထပ်ပြီးတော့ real world တွေပါပါကြီးပါထောက်တယ်ဆိုပြီးမဲ့လည်းပဲဟိုဘက်ကဗတဲပြန်ရှောင်သွားပြီပဲတကောင်ရတာနဲ့ပဲချက်ချင်းပဲပြန်ပတ်သွားပြီပေါ့နော်မတောက်ဘူးဆိုတော့လည်းတည်ရမဆိုင်ဘူး Ruby ကလည်းတက်မလာသေးရလည်းရှိရဆိုတော့ကြာလीအဲ့တော့မဆိုင်ပါဘူးအဲ့တော့ Ruby ကတော့ခုလက်တလောမှာတော့သူရီဆန်ရှင်းကိုသူလွတ်လွတ်လပ်လပ်လေးကိုကျွန်တော်ကြည့်ခွင့်ရတော့မယ်တစ်ဖက်၄កောင်နဲ့လွတ်ထားပြီးတော့ဗတဲဆိုင်ပြီးလीလို့ရပြီပေါ့နော်
อาร์เอ็มนี่เนี่ยล้อเสียมาตะกอนลุ่นลีกองประเทศไซน์ปงแดงมิวเนี่ยเว้ยโอ้ตัวจงลุ่นใหญ่ปะเนาะตัวตาเล็กตาหนีน้องว่ามาสุดเลยทุกคนจีบมันตัวไฟคีตาว่าตงลุงตาว่าตงลุงใหญ่ตัวละตัวตาตัวละไปเก็บเฟสตาว่าอู้โซ่ไปตงมันเนี่ยลีมันเนี่ยเรามากระเนี่ยใส่ใหญ่ตัวละปุ๊กแกงเอาหน่อยไม่กัดตงกองเจนชี่นี่วีฟูบีเอสเลเลียเมดียารูฟี่เออเป็ดซ่ามั้ยเป็ดซ่าพี่มาด่ามั้ยป่ะเนาะอเมียนน่ะตะกอนก็อเปียนมาชื่อเยป่ะเนาะเล้งชิงอ่ะมะล่ะประเดมตายเองเอ่อบลูมาลาเบ้เนี่ยโหเล้งชูอ่ะมะล่ะဆိုတဲ့ဟာတို့มาတက်มาတစ်ခါရဲ့လုံးနှစ်ခုကိုတက်มาမตายရင်တစ်ခုตายရင်တစ်ခုဆိုပြီးအဲ့လိုမျိုးလုံးလို့ရရင် AI e-sport နေတယ်ပေါ့เนาะဒီဘက်မှာ Bami School Junior နေနဲ့ Game 1မှာနိုင်ထားတယ်ဆိုဒီမဲ့လေအခု Game 2မှာတော့အရင်မตายလာတဲ့အခြေအနေတစ်ခုနဲ့တော့ပြန်ပြီးတော့တို့ရင်ဆိုင်နေရတယ်เกมมายังแจ้งแก่ได้ดี Black Panther ไอ้ปกวีโดอ่ะแหละดีเว้ยมาไม่ยากแก่ปูปอเนาะだใบยูซองเนี่ยตัวอกางซงเปลี่ยนพี่แล้วจู้ซาหนีบาดีดิพี่เห็นจอเอลิสป่าหนีได้อเนจาตะคู่มายูซองเอลิสคอมโบเลตะคู่เหรอจนจี้จีเนี่ยปอเนาะยีซันชิ้นซัดตินพี่แล้ว BOD จะช่อง6นาทีมาถั่วตั้วแก่ไปဖြစ်ไปจี้อ่ะแล้ว Second Item ไปဖြစ်ผู้ม้าเมทีเนี่ย Wise BOD ไอเดนช่องไฮเปอร์ไม่สู้ไม่ได้ดีเว้ยมาตัวตะคามาเลยไม่ตีท้าหรอกตะคามาเลยฮีโอกิไม่ปีท้าหรอกแกไอ้เฉยเนี่ยตะคูอ่ะบามิสโกจูเนียร์ตัวอ้าตาเนี่ยเฉ็ดลิตะเฉ็ดเนี่ยผิดตัวมะ BOD Y 2000เนี่ยดาเมจก็တော့ตะเพี้ยๆนี่เนี่ยတော့นาซ่าတော့ปิ่ล่ะพี่แต่มันดูช็อควิกสโลว์จอตอรี่เนี่ยเนเน่ๆบาญ่าลิโอ้ฟลิงช็อตลิอ่ะล้วยล้วยตัวเลยเปียเออ6นาทีก็တော့คู่เกม2ก็တော့ญิงเหยลุเปียวลุยาบาเดเออเน็ตเวิร์ค6เกจ้ายมาတော့ตาตัวอีฟาสโลว์ว่าทับพี่รอ RM เนี่ยอยู่มาล่ะบ่เนาะเกม2บาลุญิงเลยสอ RM บักก็ปิดตาพี่รอยังผิดนี่ได้อนิจาตะคูอ่ะบามิสโกจูเนียร์อ่ะแหละอะมายังนี่ไม่เลิกหูเปียအဲ့လေကြောင့်မလို့ပွဲကပို့ပြီးတော့ငြိမ်နေရေပေါ့နော်ယူဆောင် Black Dragon Found နဲ့တစ်ဖက်ကဘဲကောင်းနေရှိလဲဆိုချုပ်နှဲဟာတွေကိုရင်းစစ်ထားတယ်လိုင်လီယာ Black Shoe ပေးလိုက်တယ်ဝင်တိုက်တယ်ကွတ်တီပဲ၃ကောင် Soul Crate နဲ့တွေးတော့ပြန်တက်ဖို့တော့ကြိုးစား Linton Black Blade ချက်ချင်းပြန်ပြီးတော့၃သားပြီးရဲ့၂ကောင်ကပြတ်ပြီးတော့ stand သွားရေဗျအဲ့တော့ Alice Black Orb လည်းဘာမှလုံးလို့မရဘူးကြောပါထပ်ပြီးတော့တိတ်ဆုံးသွားခဲ့ပါပြီ Ruby of the Space ရှိနေကြတယ်မှာသူလည်းဘာမှလုံးလို့မရဘူးအဲ့မှာတော့ကဲတစ်ဖက်က Control အနေနဲ့ရော 4BS နဲ့ Demonic Force နောက်မှာ Shockwave နဲ့တူပဲထပ်ပြီးတော့ show သွားခဲ့ရပြီရီဆန်ရှင်ကျန်ရှိနေသေးတယ်ရီဆန်ရှင်းနေတော့ဒီ9កောင်ဘယ်လိုမျိုးတက်ဖက်နိုင်မလဲပွဲရလုံးဝ7မိနစ်မှာ 8Z နဲ့အပြတ်တက်ကိုဖြတ်သွားခဲ့ရပြီတခါလေးပဲကျွန်တော်တို့ဒါပွဲဖြတ်သွားမလားတောင်ထင်ရတယ်ဗောနော်ဘာမစ်ကိုဂျူနီယာအနေနဲ့ကတော့အခု game 2ကတော့တော်တော်လေးကိုအဆင်မပြေတာပါအဲ့တော့အဆင်မပြေတဲ့အနေထားတစ်ခုမှာဘယ်လိုမျိုးပြန်ပြီးတော့ဆော့ပြသွားနိုင်မလဲဆိုတာလေစပ်ပြီးတော့စောင့်ကြည့်ရအောင်ပဲသူတို့မှာတော့ timing တစ်ခုတော့ရှိရဗျာအဲ့ timing တစ်ခုကိုသူတို့ရေစောက်နိုင်မလားကျုံးနိုင်မလားချနိုင်မလားဗောနော်အဲ့ timing မှာအဲအဓိကတော့ user ဆောင် item ထွက်လာတာ Alice item ထွက်လာလာလေးတွေကြားရမှာရီဆန်ရှင်း item ထွက်လာမယ်ဆိုရင်တော့သူတို့၃ောက်၃ောင်ဗောနော်ပတယ်ဆိုင်လို့အဆင်ပြေမှာပါမဟုတ်ဘူးဆိုတော့အဆင်ပြေမှာမဟုတ်ဘူးไอ้ตรงอ่ะไอเดนนี่ถั่วพูดด้วยโลแอดนี่ดิโลบัตเตอร์มาแล้วปูมาหนีพูดด้วยแล้วโลแอดนี่ดิเดตรุณกามามาตาลีเนี่ยนอกมาชื่อนี่ได้ยีเซนชินยีฟก็เดเมจก็ ACC ปียูยามาปอนเนาะพี่แล้วดีป่วยมาจอเนี่ยลุกกั่วลีนี่อ่ะแลกูเปี่ยวนี่เลยโปรลุยาเลยครับเออป่วยจริง17นาที IE Sport นี่เนี่ยฮีโอเกะตะกาวมาတော့ปี้ท่าจริงไม่ชื่อดีครับอခုตะคอกเกม2ก็တော့ตัวตลอดนี้ยงปะเนี่ยครับအဲ့တော့လူနေနဲ့ device မှာထပ်ပြီးတော့ပြီးသွားပြီဗျာ magic power genius ဆိုတာ device ကမချဘူးအချိန်ကမြန်မြန်မြန်နေပေါ့နော်ပြီးသွားတယ် second tower တလုံးမှာထပ်ပြီးတော့ RM နေနဲ့ထက်ကောက်သွားပြီဂျော slow နေတယ်လောကလည်းတက်လာရေးနေထားပြီး ruby offer မပေးတာဘာလို့ဆိုဂျောတကောင်လောင်းနေတော့သူမတက်ချင်သေးဘူးပေါ့နော်ကြံတဲ့ကောင်တွေကိုပဲဒါပူတည်ကြတဲ့အလုပ်ကိုပဲလုပ်မယ်ဆိုရယ်ပုံစံမျိုးဗျာအဲ့တော့ control တစ်ဖက်မှာတော့ alice နဲ့ပေါင်းပြီးတော့ဒီလောက်အကောင်ဆုံးပြန်ပြီးဖြည့်ရှင်းထားပေးသေးတယ်အဲ့ဒါမှဂျော user ဆောင်နေနဲ့အပေါ်အောက်လေးကိုပြန်ပြီး defend ထားရည်ဆိုပြီးမှ log wave နဲ့တစ်ဖက်မှာလည်း cree wave ကတာရည်ဆိုတော့ make mega တစ်လိမ့်ရရှိသွားခဲ့ပြီဖြစ်ပါတယ် mega တော့နှစ်လိမ့်ပါဟိုကတော့ log မလာခင်ဂျိုးနေရပါတော့ user ဆောင် black dragon ပေါင်းဒီ mega တစ်လိမ့်လုံးဝမပေးကြည့်မယ်နဲ့ထိန်းထားပေးပါ alice black on နဲ့အတူပဲပေါ့နော်တစ်ဖက်မှာတော့ yi sanction ဂျောပေါင်းပြီးတော့ gene now တက်ချင်နေဆိုရင်မရောက်လင်းချက်ချင်းပြန်အရောက်ပါနောက်တက်တစ်ချက် linton blade ထပ်ပြီးပေးထားပေးရကြမှာသွေးကလုံးဝပြန်တက်သွားတာလေးတော်လေးကိုကောင်းပါလေအဲ့နောက်မှာတော့ game 2 link travel key ရရှိသွားရင်းနဲ့ပဲကျွန်တော်တို့ iron e-sport အနိုင်ရရှိသွားခဲ့ပြီဖြစ်ပါတယ်အဲ့တော့အခုတစ်ခေါက်ဒီ game 2မှာတော့ iron e-sport ပြန်နိုင်သွားရင်းနဲ့ဒီနေ့ရဲ့နောက်ထပ် game 3ပွဲစဉ်လေးကိုကျွန်တော်တို့ထပ်ပြီးတော့ပဲကြည့်ရှုရတော့မှာဖြစ်ပါတယ်အဲ့တော့ဒီပွဲကတော့ hero key လုံးဝမပေးလိုက်ရအောင်နော်ဟုတ်တယ်ပေးလို့မရတာနော်နှစ်သင်းလုံးကလက်ရည်ရမ်းတူတော့လေဟုတ်တယ်ဒါအခုဆိုရင်တော့ iron e-sport versus